ใจหนูซะอยากกระเดะอ่ะดิโลทุซะน่ะดิโลบ่จ่มเนี่ยอ่ะบ่ผิดหรอกแหละไอ้ไอ้แม่ดิวิญญาณเนี่ยงาเนี่ยบ่รู้ปะตันเนี่ยแหละซ่าแล้วเที่ยงเที่ยงมาผิดตาแล้วทิ้งแกล่ะคู่ก็บ่เข้าตองตะคู่ก็ทุซะนี่บิไล่ลุยกันกำล่ะอ้าบ่ผิดเตบ่าวง่าบ่ป้อมมาอีโลเทนี่อูแม่ต่อจากหัวมา ငါ့အတန်းရှင်းရှာနေဆိုပြီးထည့်နေအောင်မယ်တော့ပါပြီ။ဒါဆိုဘယ်သူမေးရမလဲ။အမေကိုမေးရင်ကောင်းမလား။ဟာ။ဒါလည်းမဖြစ်သေးဘူး။တို့ချက်ငါ့ကိုဒီလိုမလုပ်ခိုင်းတော့ဘယ်လိုလုပ်မလဲ။မသိတော့ပါ။တခုရလို့ရငါလိုက်ပဲလွှင့်ကြည့်အောင်မယ်။ရှောင်းရတော့မရှိတော့ဘူး။ အားလုံးပဲမင်္ဂလာပါ။ချယ်ရီဒါရိုက်ဖေ့ချ်လေးရာနေကြိုဆိုပါရနော်။အခုလိုက်လေးကချယ်ရီကျိုင်းတုံရောက်ပြီးရဲ့နောက်ပိုင်းပထမဆုံးလွှင့်ဖြစ်တဲ့လိုက်လေးပါ။ချယ်ရီပရိသတ်တွေကိုလည်းချယ်ရီပြောပြစရာလေးရှိရတယ်ဒီလိုက်ဖေးကိုလွှင့်လိုက်တာပါ။အင်းမိတ်ကမလိန်ထားတဲ့ချစ်စရာလေးနော်တဲ့။ကျေးဇူးညားတမာတယ်။ချယ်ရီလည်းရုပ်ရည်မစင်းစားမိပဲနဲ့လိုက်လွှင့်ဖြစ်တာဆိုတော့အလှ
စ်ပေးအားပေးကြတဲ့အတွက်ချယ်ရီရဲ့ page လည်းအခုလိုအသက်ဝင်နေတာပါ။ချယ်ရီကိုအားပေးကြတဲ့တူတူယောက်ချင်းစီတိုင်းကိုချယ်ရီကျေးဇူးအများကြီးတင်ပါတယ်နော်။အခုချယ်ရီအရန်ကိုအပြေရှားရခတ်တဲ့အကြောင်းအရာတစ်ခုနဲ့ကြုံတွေ့နေရတယ်။အဲ့ဒီအကြောင်းအရာကိုလည်းချယ်ရီပြိတ္တတွေကိုပြောပြချင်တာနဲ့ချယ်ရီ live လွှင့်လိုက်တာပါ။ဟိုချယ်ရီအခုပြောပြမယ့်အကြောင်းအရာကအရန်အရေးကြီးတာမို့လို့ comment တွေဘာတွေမဖတ်မိလို့ရှင်ချယ်ရီကိုစိတ်မဆိုးပါနဲ့နော်။ချယ်ရီအခုပြောပြတဲ့အကြောင်းအရာတွေနားထောင်ပြီးသွားလို့ရှင်ဒီဖြစ်ပျက်တွေကိုယုံတဲ့သူလည်းရှိမယ်။မယုံတဲ့သူလည်းရှိမယ်ဆိုတာချယ်ရီနားလည်ပါတယ်။ချယ်ရီအခုပြောပြမှာလည်းချယ်ရီတယောက်တည်းလမ်းပြောင်းနေတာထက်စားလို့ရှင်ကိုချစ်တဲ့ပရိသတ်တွေကိုပြောပြလိုက်ရင်အဖြေတစ်ခုရလာမယ်ဆိုတဲ့မျှော်လင့်ချက်နဲ့ပြောပြမှာပါ။ချယ်လေဒီကျိုင်းတုံမျိုးကိုစားရောက်ကြတဲ့ဟာထူးဆန်းတဲ့အိမ်မက်တွေကြီးပဲစတိုင်းမက်တယ်အဲ့ဒီအိမ်မက်တွေဟာတို့လေခမရုံးတို့လေကျုံတက်ကိုရင်းပြီးတိုက်ပေးမယ်ခမရုံးဘာမှမဖြစ်စေရအောင်တကယ်လားရင်အဲ့နေရာတကယ်ရှိရလားချယ်ရီကိုမနောက်ပါနဲ့နော်ချဲမိုင်ချယ်ရီချဲမိုင်ကိုလာဖို့တော့မဖြစ်နိုင်တော့ဘူး
ပြီးတော့ cherry ရဲ့ချင်းမယုံတစ်ခါမှရောက်ဘူးတာမဟုတ်ဘူးဒါပေမဲ့အဲ့ဒီအဖြစ်ကို cherry အရန်ကိုရှာခြင်းနဲ့ cherry ဘာဆက်လုပ်ရမလဲ cherry ကိုအကြံဉာဏ်လေးပေးကြပါဦးနော်သမီးဟိုသမီးတို့ရေအေးကုန်တော့မယ်စားလေဟုတ်ပါလေဟိုသမီးကြိုက်တဲ့ကြိုင်းတုံခေါက်ဆွဲမဟုတ်လို့လားဟုတ်ပါဦးမင်းသမီးသမီးကြော်လည်းကြိုက်ပါတယ်ကြိုက်ရင်စားလေသမီးဟုတ်သမီးဖေဖေနဲ့မမီတို့တိုင်ပင်စရာလေးရှိလို့ပါမမီတို့အတိုင်ပင်စရာရှိတယ်။ဘာများလဲသမီးရဲ့ပြောလေ။သမီးဘလော့တွေရရတာဝါသနာပါတယ်ဆိုတာကိုလည်းဖေဖေနဲ့မမီလည်းသိပါတယ်နော်။သမီးဝါသနာပါတဲ့အလုံးတွေလည်းသမီးအောင်မြင်ခြင်းနဲ့အဲ့အတွက်သမီးရဲ့ဘလော့တွေကိုပုံစံအစ်စ်လေးနဲ့ရိုက်ကူးခြင်းလို့သမီးချင်းမိုင်ကိုသွားခြင်းနဲ့ချင်းမိုင်သမီးဘလော့ရိုက်ဖို့ချင်းမိုင်စီသွားဖို့လိုလို့လား။ဒီမှာရိုက်လို့မရအောင်လားသမီး။ဟုတ်သားပဲသမီးရဲ့ချင်းမိုင်ကိုဘာသွားလို့မှာချင်းမိုင်ကအရန်ကိုလာတဲ့ခရီးသွားမျိုးလေးတမျိုးမမီရဲ့တမီးကလည်းအခုချင်းမိုင်ကိုယာတိပွင့်တုံးလေးသွားကျင်တာချင်းမိုင်မှလည်းအရန်လာတဲ့နေရာတွေကိုစိတ်ဝင်စားစရာကောင်းတဲ့နေရာတွေလည်းအများကြီးရှိရဖေဖေတမီးကလည်းတမီးရဲ့ပထမဆုံးခရီးသွားဘလော့အနေနဲ့တမီးကချင်းမိုင်မှသွားရောက်ရိုက်ကူးကျင်လို့ပါနော်ဖေဟုတ်ဒါဆိုတမီးကချင်းမိုင်ကိုဘယ်သူနဲ့သွားမှာလဲဘယ်နှစ်ရက်လောက်ကြာမှာလဲတမီးတယောက်တည်းပဲသွားမှာမမီဟိုအများဆုံးတော့10ရက်ဒါမှမဟုတ်ရင်တော့နှစ်ပတ်လောက်တော့ကြာမယ်မသွားဘူးသမီးဖေးရလည်းဘာဖြစ်လို့လဲဟမ်အဖေလုပ်တယ်ကိုဒီမှာသမီးတင်ယူစရာတွေအများကြီးရှိတယ်သမီးဘရော့ရိုက်တာကိုသမီးစိတ်ချမ်းသာပါစေဆိုတော့အဖေကခွင့်ပြုပေးခဲ့တယ်ဒီလုပ်တယ်ကိုဒီလောက်နဲ့ရက်သင့်ပြီလို့အဖေထင်တယ်သမီးအဲ့ဆိုတော့မဖြစ်ဘူးလေဖေဖေရဲ့သမီးဒီလောက်ကိုအယံဝတနာပါတာဖေဖေတည့်ရတာနဲ့မိကဒီလောက်မစွန့်လွှတ်နိုင်ဘူးမစွန့်လွှတ်နိုင်နဲ့ဒီမှာပဲရိုက်တယ်တခြားနိုင်ငံတွေသွားရိုက်တာတော့အဖေခွင့်မပြုသမီးသမီးဒီထက်ပိုပြီးအောင်မြင်ခြင်းနဲ့ဖေဖေချင်းမိုင်မမဟုတ်ဘူးသမီးဒီထက်ပုံလာတဲ့နေရာလဲသွားပြသမီးရဲ့အလုပ်ကိုသမီးအကောင်းဆုံးလုပ်ပြခြင်းနဲ့သမီးကိုခွင့်ပြုပေးပါဖေဖေသမီးဖေဖေတို့မှာဖေဖေတို့ရဲ့စီးပွားရေးလုပ်ငန်းတွေကိုစက်ခံမဲ့သူဆိုလို့သမီးတယောက်တည်းပဲရှိတယ်ကျိုင်းတုံမှာအေးအေးချမ်းချမ်းနေပြီးတော့ဖေဖေလုပ်တည်တည်ယူစေခြင်းနဲ့သမီး
တမီးဘရော့ရိုက်တာကိုဝါသနာပါတယ်ဆိုတော့ဒီမှာပဲရိုက်တယ်ဘာလို့တခြားနိုင်ငံကြီးတွားရိုက်ချင်နေတာလဲဟမ်မေမေဖေကိုပြောပေးပါအောင်တမီးချင်းမကိုတွားရမှာဖြစ်မှာမို့လို့ပါတမီးဖေဖေပြောတာကိုမမေလည်းလက်ခံတယ်တမီးရန်ကုန်မှာစိတ်ကြိုက်နေခဲ့ပြီလေအခုတော့ဘယ်မှမတွားပါနဲ့ဦးလားတမီးရေပြီးတော့တမီးတိုင်းတုံရောက်တာမကြသေးဘူးလေမမေတို့အလုပ်ကိုဒီမှာကူလုပ်ပြီးသမီးဝါသနာပါတဲ့ဘလော့ကိုပဲအပြောသဘောဆက်ရိုက်လိုက်ပေါ့သမီးရလေသမီးရတော့ဘယ်မှမသွားရဘူးဆိုရင်သမီးရလောက်ကိုသမီးအောင်ရဘူးလို့လောက်ရမှာလေခရီးသွားဘလော့ရရိုက်ချင်ပါတယ်ဆိုမှသမီးဒီတိုင်းထိုင်ရိုက်ပြနေလို့ရှိရင်သမီးစူးစမ်းမှုတွေလက်ခဖြစ်သွားမှာပေါ့ဟုတ်ပါပြီဟုတ်ပြီဟုတ်ပြီဟုတ်ပြီသမီးခရီးသွားဘလော့တီရိုက်ပြလို့ဘလူတွေကဘာကြိုးရှိမှာဟမ်အောင်မြင်သွားရင်သမီးရဘာတွေဖြစ်မလဲအဖေတို့ဒီမေကုန်းတစ်ခုရင်ဖြစ်ပြီအရင်ပြည့်ကြည့်လိုက်သမီးတမီးဘလော့ရေရိုက်ပြရဲ့အဲ့နေရာတွေကိုမရောက်ဖူးတဲ့သူတွေအတွက်လည်းတကယ်ရောက်သွားတယ်လို့ခံစားရမယ်မတိသေးတာမမြင်ဘူးတာတွေကိုသိရမြင်ရတော့သူတို့လည်းဘုသူတာအများကြီးရမယ်တနေရာနဲ့တနေရာမတူညီရဲ့ယဉ်ကျေးမှုတွေမတူညီရဲ့စားတောက်နေထိုင်မှုတွေအဆင့်တန်းတွေဒါတွေကိုလည်းသိရမယ်တမီးအောင်မြင်လာရင်ဘာဖြစ်မလဲဆိုတော့တမီးရဲ့အနာဂတ်ပို့ပြီးတော့တောက်ပါလာမယ်တမီးရဲ့ဘလော့တွေဖြူဝါများရင်များတယ်လို့တမီးဝင်းဝေးတွေများလာမယ်အဲ့ဒီခါကျရင်တမီးအောင်မြင်တဲ့ဘလော့ကတယောက်ဖြစ်ရက်တည်နိုင်မယ်အင်္ဂနကမှာလည်းဒီလိုပဲဘလော့ကအလုပ်ကိုစီးပွားရေးတစ်ခုလိုပဲလုပ်နေကြရပဲဖေဖေဒါပဲလားသမီးအဲ့ဒီဒါပဲလားဆိုတဲ့အကြောင်းအရာတွေကသမီးဘွားရဲ့ပျော်ရွှင်ခြင်းနေပဲဖေအဲ့ဒီချင်းမိုင်ကိုသမီးသွားလဲမပြလဲသွားလဲပြထားတဲ့လူတွေအများကြီးရှိသလိုနောက်သွားလဲပြမယ်လူတွေလည်းရှိနေအောင်ပါအဲ့ဒီချင်းမိုင်မှာကမ္ဘာနေရာအနှံ့ပြောက်ရိုက်ပြထားတဲ့ဗီဒီယိုတွေဒေါကူမန့်တီအများကြီးရှိတယ်သမီးသွားပြမှာလူတွေသိမယ်လို့သမီးကထင်နေတာလားဟမ်ဖေကခုခေတ်ခေတ်လူနေရဲ့သဘောထားယူဆချက်တွေအလံဝေးရင်ဝင်နေတယ်။တမီးတို့ခေတ်ကဘာခေတ်လဲဆိုတော့အမဲလေးလာနေတယ်။ဆိုရှယ်မီဒီယာပေါ်မှာနာမည်ကြီးအောင်လုံမအောင်မြင်တယ်လို့ထင်နေတဲ့ခေတ်ကြီးတွေမှာအပေါ်ရန်အောင်မြင်တာဟုတ်တော့ဘီလက်ခံလို့ရတယ်။ဒါပေမဲ့အားတော့မပေးဘူး။နော်။နာမည်ကြီးမှုတွေအောင်မြင်မှုဘာလို့မမိုးနေတာတက်မဲ့နေကြတာ။အဲ့ဒီရဲ့နောက်ကစိတ်ညစ်စရာစိတ်ရှုပ်သမီးအများကြီးကြုံတွေ့လာ။ဒီလိုပူလောင်တဲ့လမ်းကြောင်းပေါ်မှာရှောက်ပြီးမှသမီးရလာတဲ့အောင်မြင်မှုမျိုးတော့ဖေအားမပေးချင်ဘူး။ဟမ်။သမီးရဲ့ဖေတို့ဘဝတွေရုံယူရှင်းရှင်းလေးနဲ့ဖြတ်တန်းကြအောင်လားသူ။ဟမ်။ဖေဖေပြောဖေဖေပြောရတယ်သမီးနားလဲတယ်။ဒါမဲ့တမီးအခုပြောနေတာတွေကလေလူတယောက်ရဲ့အိမ်မက်ရီမန်းချက်တွေနဲ့တက်ဆိုင်နေရပဲပေပေပေကလေပေတမီးကိုပေတမီးတယောက်အနေနဲ့မြင်လို့ပြအရင်ကစိုးရိမ်နေတာတမီးကိုဒီတိုင်းမဲ့လူတယောက်အနေနဲ့မြင်ကြည့်ပေးပါပေပေတမီးနင်ခေါင်းပေါ်မှာကျင်းတယ်တမီးရဲ့မိဘတယောက်အနေနဲ့အတကြီးတဲ့အဖေဖြစ်ချင်ဖြစ်နေလိမ့်မယ်နော်အဲ့ဒီအတတွေကလေမာသမီးလေးစိတ်ချမ်းသာပါစေဆိုရင်အတ္တ ड़ी ဆိုတော့သမီးမိဘဖြစ်တဲ့တနေကြရင်သမီးသိလာလိမ့်မယ်သမီးဖေဖေပြောလို့မရတော့ဘူးလားဟမ်သမီးဖေဖေကသမီးကိုစိတ်ပူလို့ပြောနေတာလေသမီးရဲ့အမှန်တိုင်းပြောရမယ်ဆိုရင်မမေလည်းသမီးကိုခွင့်မပြုခြင်းချင်းမိုင်လို့ပြောလိုက်တယ်မမေစိတ်ထဲမှာတမျိုးဒါပေမဲ့တမီးစိတ်ဆန္ဒတိတ်ပြင်းပြနေဆိုမမေဘက်ကခွင့်ပြုပေးလို့ရပါတယ်ဖေဖေသဘောမတူဆိုရင်တော့မမေသဘောတခုထဲနဲ့မပြီးဘူးလေတမီးရဲ့တမီးလေးဘက်ကပဲလဲဆောင်လိုက်လို့မရဘူးလားဟင်မတိတော့မေမေอ่ะသမီးမျောလေးချက်တွေရိုက်ချိုးခံလိုက်ရတာပဲတိတယ်ကျော
တွေပဲဒီနေ့လေထူးဆန်းတဲ့အိမ်မက်မပြန်မီအိမ်မက်ထဲမှာခုံရှမ်းရိုးရာဝတ်စုံမထားတဲ့လူသုံးဦးတွေ့ရတယ်သူတို့မျက်နှာတွေတော့တေချာမမှန်းမီရွယ်လူမျိုးသမီးတူမျိုးသားတူနဲ့သူတို့ရဲ့သမီးဖြစ်ပုံရတဲ့မိန်းကလေးတူသူတို့ကမိသားစုဖြစ်နေမှထင်တယ်ပြီးတော့အဲ့ဒီအိမ်မက်ထဲဝိညာဉ်၃ယောက်ကငါလွန်မှုတောင်မှထွက်ခဲ့တဲ့ဝိညာဉ်တွေဆိုတော့တေးကြတယ်။သူတို့ဘာတူတွေလဲ။ဘလုံးကောအိမ်မက်ထဲထိလိုက်ပြီး၆လနေရတယ်။သူတို့ပုံစံကြည့်ရတာငါ့ကိုတနေရာကိုခေါ်သွားခြင်းတွေလို့ခံစားနေရတယ်။သူတို့ခေါ်သွားခြင်းတွေနေရာအချင်းမှများဖြစ်နေမလား။ငါဘာဆက်လို့ရမလဲ။ဘာလို့ရမလဲ။တီရောဟာစိတ်ရှုပ်လာပြီ။သမီးသမီးလေးချယ်ရီသမီးထားတော့လေမနှက်စားစားဖို့နောက်ကျနေဦးမယ်သမီးဘယ်နာရီရှိပြီလဲ10နာရီရှိနေပြီသမီးညအဲ့ဒါနောက်ကျလို့လားဟုတ်လားမနေ့ညဇာလန်တွေ့ကြည့်လေညညောင်းပါတော့ကဲဟုတ်ပြီအခုထမမေသမီးတွေခောက်ဆွမ်းနဲ့ချက်ထားတယ်ဖေဖေရောဖေဖေကဒီနေ့အလုပ်နားတယ်လေသမီးရဲ့သမီးဖဖေကိုဒီလိုပဲအခန်းအောင်ပြီးတော့ရှောင်နေဦးမှာလားအခုလိုရှောင်နေတာပြဿနာတစ်ခုရဲ့အဖြေမဟုတ်ဘူးနော်သမီးသမီးရဲ့ရှောင်ခြင်းလို့ရှောင်နေမှာမဟုတ်တာမမေရဲ့သမီးဆန္ဒနဲ့ဖဖေကဒါအခုချိန်မှာမျက်နှာချင်းမဆိုင်တာပဲကောင်းပါတယ်ကဲပါဒါတွေတော့မှပြောကြတာပေါ့အခုထသမီးလေးသွားတိုင်းမျက်နှာသက်မမေသမီးတို့ခောက်ဆွဲယူလာခဲ့မယ်။သမီးကအခန်းပြင်ထွက်ပြီးမစားချင်ဘူးမလား။ဒီမှာပဲစောင့်နေဟုတ်ပြီလား။ကဲထားတော့ထားတော့သမီးခေါဆွဲနှွဲရလေရန်ကုန်မှာဆိုနာမည်ကြီးပဲမမီရဲ့မမီကဒါလည်းလုတ်တက်တာပဲနော်သမီးကိုရှိုးထားရကဲငါသမီးလေးတိုက်တယ်ဆိုရင်အကုန်စားမမီကအကုန်ချက်ကျွေးမှာပူတုံးလေးစားလိုက်အောင်သမီးရောသမီးနဲ့သမီးဖဖေတအိမ်ထဲမှာတူတူနေပြီးစကားမပြောကြတဲ့အဖြစ်မျိုးမမီကမဖြစ်စေချင်တော့သမီးဖဖေကလည်းကောင်းပါသမီးကလည်းကောင်းပါနဲ့ဆိုတော့မမေကကြားထဲကစိတ်မချမ်းသာအောင်အဲ့လိုဆိုတော့လေသမီးကသမီးဖြစ်ချင်တာကိုအကျိုးအကြောင်းခိုင်ခိုင်လုံလုံနဲ့တေချာရှင်းပြပြီးတော့ဖေဖေကိုထပ်ပြီးခွင့်တောင်းကြည့်မကောင်းလားမမေကလည်းသမီးလည်းအကြောင်းအကျိုးအကုန်ပြောပြီးခွင့်တောင်းကြည့်ပြီးပြီလေဖေဖေကထပ်ပြောလဲရမှာမထင်ပါဘူးဟို
မမေစဉ်းစားမိတာတခုတော့ရှိတယ်သမီးကဒီခရီးစဉ်ကိုသမီးဘဝရဲ့နောက်ဆုံးအခွင့်အရေးတစ်ခုလို့တွေးလိုက်ဒီခရီးစဉ်ကပြန်လာလို့မှသမီးရဲ့ဘလော့တွေမအောင်မြင်ဘူးဆိုရင်ခရီးသွားဘလော့ကိုမရိုက်တော့ပါဘူးဆိုပြီးဖဖေကိုဂရိပေးပြီးတော့ခွင့်တောင်းရောဖဖေလိုက်လျောလိမ့်မယ်လို့မမေတော့ထင်တာပဲမမေလည်းကူပြောပေးမယ်လေဖြစ်ပါမလားမမေရဲ့哦သမီးရေစူးစမ်းကြည့်ရမှာပေါ့ဖေဖေကသဘောတူတယ်ဆိုရင်ငါသမီးလေးရဲ့ဆန္ဒပြည့်သွားတာပေါ့မဟုတ်ဘူးလားသမီးထပ်ပြီးစူးစမ်းကြည့်မယ်လေအေးအဲ့ဒါဆိုရင်မေမေတို့နေ့လေထမင်းစားပြီးတိုင်းပြောကြမယ်လေဖေဖေကိုမေမေစကားပြောနေရတယ်ခောက်ဆွဲတွေအေးကုန်တော့မယ်စားမေမေဖျားပန်းသွားလေ့လာအောင်မယ်နော်ဟုတ်ပေပေဟွန်းတမီတမီဖေဖေကိုပြောစရာလေးရှိလို့အတော်ပဲတမီဖေလည်းတမီကိုပြောစရာရှိနေတယ်မြမဩဘာတောင်သူနဲ့ဆွေးနွေးပွဲရှိတယ်လေအဲ့ဒါဒီတလောဖေလည်းအလုံးမအားတာနဲ့အဖေကိုစားတမီကဒီပွဲလေးသွားတက်ပေးပါလားသူတို့ကဘယ်မှာလုံးမလဲလေဖေတောင်ကြီးမှာတမီဆွေးနွေးပွဲရဲ့စိုက်ခင်းပတ်ကြည့်မှာဆိုတော့၃-၄ရက်လောက်တော့ကြာမယ်တမီကတမီတောင်ကြီးကိုသွားခြင်းဦးဖေတမီချင်းမရောပဲသွားခြင်းနဲ့ဖေခွင့်ပြုပေးပါနော်ဖေဖေသာခွင့်ပြုပေးမယ်ဆိုလို့ရှိရင်ဒီခွင့်ရကိုတမီရဲ့နောက်ဆုံးအခွင့်ရလို့သဘောထားပြီးတော့ဒီတစ်ခါမှအောင်မြင်ရင်တမီဒီဘလော့ကလောက်တဲ့အလို့ကိုစုံလက်ပါမယ်လို့ဖေဖေကိုတမီကတိပေးပါတယ်ဒီကိစ္စကိုတမီနဲ့ဖေဖေပြက်ပြက်သားသားဆွေးနွေးခဲ့ပြီဖေဖေဘက်ကဖေဖေရဲ့ဆုံးဖြတ်ချက်ကိုတော့ပြင်ဖို့မရှိဘူးသမီးမရေရာတဲ့အလုပ်တစ်ခုကိုအစစွဲမထုတ်တာအကောင်းဆုံးပဲသမီးရံအောင်မြင်ဖို့မတေချာတဲ့အလုပ်တစ်ခုကိုလုပ်ပြီးတော့ကုံသွားတဲ့အချိန်တွေကတိတ်နှမျောကောင်းတယ်အခုကစပြီးဖေလှုပ်ကြရများလာတော့မှသမီးကအဖေလှုပ်ကိုပဲဝိုင်းကူကူစဉ်းစားတာပါဖေရဲ့အတ္တတွေကလေတိတ်ကြောက်ဖို့ကောင်းတာပဲဖေဖေကဖေဖေတယောက်ရဲ့အတ္တထက်တကူကောင်းဆန္ဒဖြစ်နေပြီဖေဖေရဲ့မမေတော်သမီးကိုခွင့်ပြုပေးတယ်သမီးဆန္ဒကိုမမေကအလေးထားတယ်ဖေဖေကတော့အဲ့လိုမဟုတ်ဘူးဖေဖေသမီးခံစားချက်တွေသမီးသမီးစနာရီကိုပြပြလင်းမတောင်းပြပြပြင်းချင်တာပြပြလုံးချင်တာတွေကိုပြပြတွေးရဲ့အဲ့ဒါသမီးရဲ့တဖက်သက်အမြင်သမီးရဲ့ပြပြရင်ထဲမှာလေသမီးနဲ့ပတ်သက်ရင်ပြပြရဲ့မျောလင်းချက်တည်ဘလောက်ထိထားတာလဲဘလောက်ထိသမီးလေးကိုပျော်ရွှင်စိတ်ချမ်းသာစေခြင်းလဲဆိုတာပြပြအသိဆုံးသမီးဒီဆုံးဘေဘေအေးတမီတမီစိတ်ချမ်းသာပါစေဆိုပြီးတော့မရေရာတဲ့လုပ်တည်နေတမီကိုထပ်ပြီးအချိန်နေမကုန်စေချင်တော့ဘူးတမီရေဖေဖေကလေတမီရဲ့ဘဝကိုအရင်ဖြတ်သန်းလာခဲ့တာဘာလုပ်ရင်ဘာဖြစ်မလဲဆိုတော့ဖေဖေဘဝအတွေ့အကြုံတွေကဖေဖေသိတယ်တမီဖေဖေခံမလို့ရဘေတော်တော်တမီသမီးကိုဖေဖေအလိုလေးလိုက်ခဲ့ပြီတွေ့ရန်ကုန်မှာလည်းသမီးအချိန်နေအများကြီးဖြုံးခဲ့ပြီထပ်ပြီးတော့လည်းသမီးကိုအလိုမလိုက်ပေးနိုင်တော့နော်သမီးဘဲမှလည်းမတော်အောင်ဒါအဖေရဲ့ဆုံးဖြတ်ချက်ပဲသမီးဘယ်သမီးတောင်းမှမလဲဖေဖေရဲ့သမီးကိုလေဒီတစ်ခါပဲခွင့်ပြုပေးပါနော်သမီးချင်းမရပြန်လာလို့ရှိရင်လေဖေဖေရဲ့အလုပ်တွေကိုလည်းဝိုင်းကူပါမယ်ဖေဖေသမီးကိုဒီတစ်ခါပဲဒီတစ်ခါပဲနောက်ဆုံးအနေနဲ့သမီးဆန္ဒကိုလိုက်ရောပေးပါလို့တော်ရည်သမီးရေဖေနဲ့သမီးပြောစရာစကားကြီးလဲကုန်နေပြီဒီကိစ္စကြီးထပ်ပြောမယ်ဆိုရင်လေသမီးနဲ့ပြောဖို့စကားလုံးကြီးလည်းမရှိတော့ဘူးသမီး
နောက်ပါတယ်သမီးတောင်ကြီးသွားဖို့တာအသင့်ပြင်ထားလိုက်သမီးဖေဘယ်လိုဒီလောက်တော့အတားအကြီးနေရရလဲသမီးတော့နောက်ဆုံးအချိန်မှာလို့ဖေဖေကိုပြောပြီးတောင်းပန်နေရတော့ဖေဖေကိုယ်မပြုတ်ပေးနိုင်တော့ဘူးလားยะเลยตะมี้แล้วบดุตั้วมาไม่ต้วยไปတော့อูเปเปแล้วแจกตะหลุซ้องเพียตะมี้แล้วตะมี้ลุกขึ้นอ่ะตะมี้ลุกมาเว้ยยะเลยงาแลมีบาสุบิอะเลทาบิอขွင့်ตองเนขွင့်ไม่ผิดอูโซยละงาแลงาผ่าวยามาเบฮัลโหลချင်းမိုင်သွားဖို့ booking တင်ခြင်းလို့ပါဟုတ်ညီမမဘိုင်ဘာရှိပါတယ်ညီမဘိုင်ဘာနဲ့ highlight မရှင်ဟုတ်လက်မကတော့ဝယ်ပြီးသွားပြီချင်းမရောသွားတာတော့ဟုတ်ပါပြီချင်းမရောရင်ဘာမှနေရမှာလဲမဆက်လို့ရမလဲဟောလာလို့လည်းကြိုပြင်းရအောင်မယ်နေစရာတော့ရှားတာလွယ်ပါတယ်ဟိုရောက်ရင်ဘသူနဲ့တွေ့ဘာဆက်လို့ရမလဲဆိုတာကိုပဲစဉ်းစားရမှာဟုတ်ပြီကင်မရာဆိုင်ကိုထပ်ပြီးသွားရမယ်အဲ့ဒီကိုစီမှာငါသိချင်တာတွေထပ်ပြီးမိကြည့်ရမယ်แคมเมราส่ายตั้วจินโลอะบล็อกไปอ่ะมะละไม่ติว3000ลอดไปบ่า3000ขอโทษนะกูอ๋อใช่มั้ยလုတ်တွေရှုံနေရလားရှင့်ဟောမရှုပ်ဘူးအခုပဲအထည်အစ်တွေကြောင့်လို့အခုတစ်ချက်စစ်ကျင်နေတာညီမလည်းအလုံးနေနဲ့ရှုံနေရတယ်ဒီဘက်ကိုမရောက်ဖြစ်တာအော်အခုဘာကူညီပေးရမလဲညီမဟောညီမဈိုင်းတုံမျိုးရဲ့ချင်းမရဲ့ဆက်ဆက်ပုံထပ်ပြီးတော့တည်ကျင်နေကိုဟိုတစ်ခါလည်းအခုအကုန်ပြပြပြီးပြီးတော့ဟုတ်တော့ဟုတ်ပါတယ်ကိုရဲ့ဒါမဲ့ဒီမျိုးနှစ်မျိုးရဲ့ဆက်ဆက်ပုံကညီမတည်ကျင်နေတဲ့အကြောင်းအရာတွေကိုရှာတွေ့နိုင်မယ်လမ်းစားလို့ညီမထင်တယ်ပြီးတော့ညီမချင်းမကိုသွားဖို့လည်းလှူထားပြီးပြီကိုချင်းမကိုညီမဘာသွားလို့မလို့လဲအကိုအနေနဲ့ညီမထူးဆန်းခြင်းထူးဆန်းနေလိမ့်မယ်ညီမဘက်ကလည်းချင်းမကိုဘာလို့သွားဖို့သွားရမယ်ဆိုတော့အကြောင်းပြချက်ကိုမပေးနိုင်ပေမဲ့ချင်းမမှာရှိရတဲ့စုံတရားကညီမကိုမရောက်ရအောင်ခေါ်နေတယ်လို့ပဲဒီနေ့ကျွန်တော်ထပ်ဦးနဲ့လောင်မေတို့ကနေပြီးတော့တခါမှမတင်ဆက်ဖူးသေးတဲ့အစားအစာဘလော်လေးနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်လောင်ကလည်းတခါမှမရောရောင်းမှုမူပေမဲ့ဖန်လေးတွေကတောင်းဆိုထားလို့ဒီဖလော်လေးကိုကြိုးစားပြီးတော့ရေးပေးထားပါတယ်ဆွဲပြီနော်
Hello? ဟုတ်ပါတယ်ဘယ်သူပါလဲငင်းငါတနာမှတ်မိတော့ဘူးလား Sorry ပါနော် Cherry တကယ်မမှတ်မိလို့ပါအခုဖုန်းပြောနေတာဘယ်သူလဲမသိဘူးရှင်ပေးဦးမနင်တကယ်ပဲငါ့ကိုမသိတာလားမတော်နင်မတော်မလားနင်မလဲနော်နာမည်ရင်းကိုပြောမှာပဲမှတ်မိတော့တယ်ကောင်းစုပ်ဘာလို့နာမည်ရင်းလဲငါနာမည်ကိုဖျက်တာလေနင်တယောက်ပဲရှိရဲ့နေပါဦးနင်အကြာကြီးပြောင်းနေပြီမှာဘာလို့ဒီလိုပြန်ပေါ်လာတာလဲငါအခုချင်းမိုင်မှာနေနေတာဟာချင်းမိုင်အေးဟုတ်တယ်ငါဖာသားကြီးရဲ့အလုပ်ကိစ္စကြောင့်နေဖြစ်တယ်ဆိုတော့ဟာအလုပ်တွေများပြီးတော့ဘော်ရိုင်းနဲ့ဆက်တယ်ပြက်နေတာကြာပြီအဲပြီးတော့အခုမှလူကြည့်များနေတဲ့ live video တခုတက်လာလို့ဝင်ကြည့်လိုက်တာနေ့ video ဖြစ်နေတာလေနေ့ vlogger ဖြစ်နေတာငါအခုမှပဲသိတော့တာအဲ့ဒါဆိုလို့ရှိရင်နေငါအကြောင်းတွေသိပြီးနေလောက်ရောပေါ့အေးအဲ့ကိစ္စကြောင့်မင်းငါဖုန်းဆက်လိုက်တာအင်း live ထဲမှာပြောတဲ့နေရာတွေကငါတို့ချင်းမိုင်မှာရှိဖို့များပါတယ်ဟာချင်းမိုင်ရဲ့နေရာတွေကကျေတော့ဟဲ့ဘယ်နေရာလဲအတိအကျမပြောနိုင်ပေမဲ့နင်လာမယ်ဆိုနင်နဲ့တူငါလိုက်ရှာပေးပါမယ်ဟုတ်တော့နင်တကယ်ပြောနေရလားငါဝမ်းသာလိုက်တာဟာငါလေဘာလို့လို့ဘာကန်ရမယ်မသိပဲနဲ့လမ်းကြောက်နေတာနင်ကလေငါတို့ဘွားကနေပေါ်လာတဲ့အလင်းနှင်းကြီးပဲဟေးဟေး vlogger ပြီးသားပါပြီလေစကားပြောတာဟိုကကြွေလိုက်တာအမောင်နဲ့လမ်းပြောရတယ်ပဲရှိသေးမဟုတ်ပါဘူးငါဝမ်းတာသွားလို့ပါဟ။ချင်းမိုင်ကိုနေဘယ်တော့လာမှာလဲ။ငါလက်မှတ်တောင်ဝဲထားပြီးသွားပြီ။ဟေးလက်မှတ်တောင်ဝဲပြီးသွားပြီ။စိတ်တက်ကြွရနေပါလား။ပြောတော့လမ်းပြောင်းနေတယ်ဆိုပြီးတော့လမ်းကြောင်းတော်ခင်းပြီးနေပြီရော။ဟဲ့နေရန် insurance ကိုတည်လား။တည်ရလေ။တိတ်တိတ်ဆိုင်ဆိုင်ကအခုပဲရန် insurance ကနေပြီးတော့ခီးသွားအမခင်ရှာနေတာဟ။ငါကြည့်ရတဲ့တော့သူ့မှာ travel insurance နဲ့ special travel insurance ဆိုပြီးတော့နှစ်ခုရှိရလေ။ဒါဆိုပါစိတ်ဝင်စရာရှိလို့လေအခုပဲအမခံဝယ်လိုက်တော့ဟာစိတ်ရဆွမ်းရလဲထူးဆန်းတယ်စိတ်ဆောင်နေလို့တာလို့ဟာငါတော့နင့်ကိုကူညီပေးဖို့အသင့်မယ်ငါအရန်အားတက်သွားပြီဝတ်တုံးရဲ့ဟားဘဝမှာလေဒါတော့စိတ်လုတ်ရှားပြီးတော့လုံရမယ့်အလုပ်မျိုးဟာဒါပထမဆုံးပဲနေပဲနေချင်းမအောင်ထွက်လာမှာလေတပတ်ခါအများကြီးမယူတော့ပါဘူးလေးနေအောင်မယ်ဟိုရောက်မှဝယ်ဖို့လည်းဖြစ်တာပဲဟုတ်ဟုတ်သေးပါဘူးဟိုမှာပတ်စံလည်းအများကြီးရှိရမဟုတ်ဘူးဟိုမှာတလနေဖို့တော့နိုင်နိုင်အောင်အော်မပုံတယ်မပုံတယ်အဲ့ဒါအရေးကြီးမပုံတယ်မပုံတယ်မပုံတယ်ไอ้เจ๊ไฉไล่ไปได้ไปเนี่ยแหละดีซะแล้วอ่ะดีโหบลูลงไปยောက်เนี่ยแหละงาไอ้ฉิตัวไอ้ตรงอ่ะตะคายเปลี่ยนไปไล่ด่าว่ะเอาตะคู่มาล่ะမဟုတ်ပါဘူးငါတခုပဲငါပြီးအဲ့တခုပြန်ပေးလိုက်တာတေးကြပါတယ်တမီးဟုတ်မင်းမအိတ်သေးဘူးလားတမီးအိတ်တော့မှာမမီးဩအေးအေးမမီးကတမီးခံမီးလင်းနေလို့မေးကြည့်တာပါညနေနေပြီဆိုတော့တမီးအိတ်လိုက်တော့နော်ဟုတ
ပြီးရရှိချစ်ပြပြနေမှာဘူးလားနော前面我来过了，不老也不得苦了，多讲不好不。但咪讲到我啥要的那个的呀？哎，咪说的是哪个蛮那个啦？哎，你咪多一遍。我一年了来，偷偷在在米拉呀的妹妹。好大手妹妹嘞！但咪有没表皮开的，但因他来张牙的。表皮嘛，太多没得咪。妹妹如来太多啊，表顺该咋的喽？သမီးလေးကိုရလာပြန်တော့လေဖေဖေရောမိမိရောအရန်ကိုပျော်ရွှင်ခဲ့ရတယ်ဒါပေမဲ့အဲ့ဒီပျော်ရွှင်ခြင်းနေရာနေစိတ်ပူပန်စရာတွေဖြစ်လာမယ်လို့ဖေဖေရောမိမိရောကြုံမြင်နိုင်ခဲ့ ਉ စိတ်ပူပန်စရာတွေဟာအရှင်